စစ်တပ်ကအာဏာသိမ်းလိုက်တဲ့နောက်မှာအလို့ရှင်တွေမလာနိုင်ကြတဲ့လို့နေစာအလုပ်လည်းလုပ်မရတဲ့အတွက်ရှမ်းပြည်နယ်မြောက်ပိုင်းသိန်းနီမြို့နယ်နမ်ဆလတ်ရှိရှစ်ဆောင်တွေရဲ့စာဝတ်နေရေးပြဿနာဟာတခြားသူတွေထက်ပိုမိုခက်ခဲလာကြပါတယ်။အခုမြင်တွေ့နေရတော့နေ့နဲ့ချီပြီးတော့နမ်ဆလတ်ကျေးရွာထဲကကချင်နစ်ချင်းကျောင်းမှာသိမ်းရှောင်နေကြတဲ့ရှစ်ဆောင်တွေပဲဖြစ်ပါတယ်။ကိုဗစ်ကာလမဆိုးရွားခင်ကာလမှာတော့ရှစ်ဆောင်တွေဟာကျေးရွာအတွင်းမှာနေစာအလုပ်တွေလုပ်ပြီးစာဝတ်နေရေးအတွက်ရုန်းကန်ခဲ့ရတာပါ။ဖေဖော်ဝါရီလကတည်းကစပြီးရောက်ခံနေရလဲနေစာအလုပ်တွေလာခေါ်တာမရှိတော့ပါဘူးလက်ရှိမှာတော့တနေ့သာစားတောက်ဖို့အတွက်ကျေးရောက်ခံနေစီမှာငွေချေးပြီးတော့ပြန်မဆက်နိုင်တော့တဲ့အခြေအနေမျိုးတွေရောက်နေကြရလို့ရှစ်ဆောင်တွေကပြောပါတယ်တကြီးရေဦးတဲ့တော့ပေါ်ပြမဒီစားဝင်းနေရဲ့အခက်ခဲတွေအများကြီးပဲတချို့လေးဘယ်လိုပြောမလဲအလုပ်သွားလေသူများခေါ်တဲ့လူလည်းမရှိနောက်ပြီးတော့ကိုရီးယောကလည်းဟုတ်တယ်နောက်ပြီးတော့ဒီနိုင်ငံရဲရှုပ်တာလည်းဟုတ်တယ်နော်အမျိုးမျိုးဒုက္ခရောက်တယ်တချို့တော့မှအစအတော့မှအစီမပြေလို့ဒီသူများစအချွေးယူပြမစားစားပြမပြန်မပေးနိုင်ဟာလည်းရှိတယ်အမျိုးတော့မရှာလာလည်းမဟုတ်ဘူးတော့ရှာတယ်ဒါမဲ့ဘယ်တော့အစိမ်းမပေတော့လေလာမပေါ့ဘူးဆိုတော့ဒီပဝင်းချင်းရွာအလုတ်တရဲ့နိစာခေါ်တဲ့လူလည်းလာမခေါ်တော့ဘူးခါတိုင်းဆိုနိစာခေါ်တဲ့လူလည်းလာတယ်သူများထောက်ပန်းတဲ့ဟာမလောက်ရင်လည်းကိုထွက်ရှာစားလည်းရတယ်နော်အခုဆိုတာတွေထောက်ပန်းဒီလေမလောက်ဘူးနောက်ပြီးတော့အပြင်မှာလည်းထွက်လို့မရဘူးဆိုတချို့ဆိုตาคิดแค่แต่คิดแค่ตาเหมียดาบ่จะชูดาไม่เปียวเนี่ยอารมณ์คิดแค่ดาบ่ဆစ်ဆောင်လေးစီမှာပြီးခဲ့တဲ့ဖေဖော်ဝါရီလကတည်းကအလူရှင်တွေရောက်လာတော့ဘူးလို့လည်းပြောပါတယ်အနာတိုင်းလိုက်တဲ့ကာလမှာတိန်ဒီကုခတ်မြို့နယ်တွေမှာမကြာခဏဆိုသလိုတပ်ပွဲဖြစ်နေတဲ့အပြင်ဆစ်ဆောင်လေးစီလာကုန်ရတဲ့အလူရှင်တွေကိုလမ်းမှာစစ်ကောင်စီတပ်ကစစ်ဆေးမှုတွေပြုလုပ်ပြီးတော့ဆစ်ဆောင်စခန်းဘက်ကိုမတွားခိုင်းဘဲနောက်ပြန်လိုက်ခိုင်းလိုက်တဲ့အခြေအနေမျိုးတွေလည်းကြုံတွေ့နေကြပါတယ်လက်ရှိအချိန်မှာအလူရှင်တွေအတွက်လဲတွားရောက်ကူညီပေးဖို့လမ်းခီးမှာအခက်ခဲတဲ့ကြုံတွေ့နေရပေမဲ့ရှစ်ဆောင်တွေကကူညီထောက်ပံ့တာရက်သက်မသွားပဲအကူအညီတွေဆက်ပေးစီချင်တယ်လို့ရှစ်ဆောင်တွေကပြောပါတယ်။အဆူတင်ပါတယ်ပေါ့နော်အခုလိုမျိုးအခက်ခဲကြားထဲမှာပေါ့နော်လာရောက်ပြီးမှကြည့်ရှုပေးတယ်အပြစ်စကားပြောတယ်ပေါ့နော်ကိုလိုတဲ့ဟာပြောခွင့်ရတယ်ပေါ့နော်ကိုပြောချင်တဲ့ဟာကိုပြောခွင့်ရအောင်ထပ်ပြီးမှလဲမထားပဲမဲ့ပေါ့နော်မထားခဲ့ပဲမဲ့တဲ့ပြမလည်းကိုညင်ဆောင်ရွက်ပေးလက်တွဲကိုညင်ဆောင်ရွက်ပေးကြပါလို့လည်းအဲကိုညင်တောင်းချင်ပါတယ်ဗျဒီစခန်းမှာနေထိုင်ကြတဲ့ရှစ်ဆောင်တွေဟာအစိုးရ CSO နဲ့ NGO တို့ရဲ့လက်ဆင့်ထပ်ပတ်မှုတွေမရဘဲတခါတလေမှတာကူညီပေးတာရှိရဲ့လို့ရှစ်ဆောင်တွေကပြောပြပါတယ်အရင်ကဆိုရင်ရှစ်ဆောင်တွေဟာတိန်ထောင်စုကိုထပ်ပန်းကျေတနည်း9000ရခဲ့ပေမဲ့လက်ရှိမှာတော့ဘာထပ်ပန်းကျေမှမရတော့ဘူးလို့ဆိုပါတယ်။ရှစ်ဆောင်တွေလက်ရှိနေထိုင်ကြတဲ့ကချင်နစ်ချင်းကျောင်းကနေအတင်းတော်တွေကရှစ်ဆောင်တွေကိုနေရာပြောင်းရွှေ့နေထိုင်ရမယ်လို့ပြောထားတာကြောင့်စာဝတ်နေရေးတွေအပြင်ပြောင်းရွှေ့နေထိုင်ကြဖို့လည်းအခက်အခဲကြုံတွေ့နေကြပါတယ်။ဆောင်ဝင်နေရတဲ့အရန်လိုအပ်နေတယ်ပေါ့နော်အဲဆိုကျမတို့ကအရန်ပဲပြောမယ်ဆိုအခုကျမတို့ကဒီမှာလဲကျမတို့နေရပြောင်းရွှေ့ဖို့နေရအဲရှာထားပေါ့နော်ကျမတို့အဲပြောင်းရွှေ့ရနေရမှာတော့ဖို့လဲကျမတို့မှာအဲ့မှာတဲလေအဲ့လိုမျိုးနေဆော့ဖို့လဲအဆင်မပြေဘူးနော်တိတ်ွားတယ်ဝေရတယ်ပေါ့နော်အကုန်လုံးအဲ့လိုမျိုးအခုလိုမျိုးကျမတို့ကဆောင်ဝင်နေရစားဖို့တောက်ဖို့တောင်မှမရှိဘူးဆိုအဲ့ဒါဟုတ်ဖက်မှာပြောင်းရွှေ့ဖို့တင်းနေအဲ့လိုမျိုးနဲ့ဆောက်ဖို့လဲကို့မှာအစင်မပြေဖို့ပေါ့နော်အရာအခက်ခဲတဲ့ရှိနေပေါ့အခုဒီအတင်းတော်ကနေပေါ့အတင်းတမတော့မနှုတ်ထွက်ဖို့ပေါ့ဒါပေမဲ့လည်းကျမတို့လည်းပြင်ဆင်တာကြာလာပြီဆိုသူများကိုအခုဒီမှာအနောက်အရှက်လဲကျောင်းဖခင်ကျောင်းဝင်းလဲတဲတယ်ပေါ့သူတို့လည်းအဲပွေးတယ်ပါညာလို့ဆိုလဲအစင်မပြေဖို့ပေါ့အနစ်တယ်ကြာကြီးဖြစ်လာပြီဆိုလက်မခံချင်တာသူတို့ကလည်းအားနာတာပေါ့နော်အဲ့ဆိုကျမတို့လည်းနေရပြောင်းရွှေ့ဖို့တော့လုပ်ထားတယ်ဒါကို့မှာပတ်စံတဲ့အခက်ခဲငွေကျဲတဲ့အခက်ခဲရှိတဲ့တော့ကြောင့်
cemaru ada piang siapa sih mepiang pina cemaru de ni makuk kema bok no ni makuk kema le cemaru de de sauna ang lodo josa le dah aku mah nasi mah pesan le ngaji alam yo kakek silo cemaru mah piang siapa dah le pide bok ada kakek le pasong pina balai bok Nia kau pergi cari bapa, cewa bapa masih jauh dari sini sebabnya, tak boleh tapi mau suruh ini cari apa? Sejak dulu ni mah, pernah ni dulu ni sini dulu, sekarang ni mah kau wujud ke, layak sih sebila ni le mesti tiba bu. Sejak ni ha, nukerin nanti sejak kau ni ke, kecik dah muda ke ayah ni, sejak dulu aja tak boleh jauh, tak boleh lah dulu ni pi, kecik ni cincang mah, sejak ni ni aku ini, ini tahun su, tahun sejak ini sini mah.